ဒီအိမ်မှာပဲလဲနေတဲ့အချိန်မှာဒီကုကျော်သူတို့နိုင်ရနေအဲခင်းနဲ့မောင်တင်ဆွေရဲ့ကလေးကုကျော်သူရဲ့တပည့်ပေါ့ဟိုတင်ဆွေဆိုရဲ့ကလေးကဖះတယ်မလို့တဲ့ဖះတယ်ခြင်းလို့ကုကျော်သူလည်းပါမယ်ဒီဟိုနေ့မှာအဲ့ခုပြောပြီးမှနေရာသွားရှာတာအစသူတို့သွားကြဘူးအဲ့အချိန်ဒီဥကမကောင်းမထနိုင်သေးဘူးအခီးလည်းကောင်းမထွက်နိုင်သေးဘူးအဲ့သူတို့နေရာကြီးပဲတွေ့ခဲ့ပြီတွေ့ပြီးအဲ့မှာဖုံးဖုံးနဲ့သွားပြီးစကားပြောကြမယ်သွားတွေ့မယ်ဆိုတဲ့အချိန်မှာမှဥကိုနာကြရဲထဲတယ်ကုကျော်သူလည်းနာကြရဲပါကုကျော်သူမအားဘူးအဲ့တော့လိုက်သွားလိုက်သွားအဲ့နောက်ပိုင်းကစားအဲ့တစ်ခေါက်ကတော့တော်တော်လေးတော့ဟိုပေါ့စိတ်ကိုထဲ့ပြီးတော့ပင်ပန်းပန်းထိုင်လာထတာအစခက်တယ်ပေါ့အဲ့နောက်ပိုင်းဖះလို့အလူခံနာတို့တော့လူတဲ့လူတွေရှာနေပြီးတော့လူတဲ့လူပတ်စံယူပြီးတော့ဟိုပါပေါ့ဂုံးမီလက်မှတ်တွေပဲပေးတာတို့ဖုံးနဲ့အဲ့ဒီတော့ရွှေဖုံးမွေးကကိုတော်လေးနဲ့အတူလှုပ်ကြတဲ့ခါကျတော့ဦးကျမကြီးကတိတသာကြီးကောင်းလာတယ်တသာကြီးကပြောမယ်ဆိုရင်ဒါဖះလို့တရားလို့လှုပ်တဲ့အတွက်ဒါကောင်းလာတာဟိုပေါ့အဆောင်အယောက်တည်းကလှုပ်ပေးတာလို့ပြောလို့ရတယ်လို့နောက်တိတ်ဟိုနဲ့မှဒီစေးပညာကြီးကပြောမယ်ဆိုရင်စိတ်တစ်ခုပေါ့လုံငါဒါလုံးရမှာပါလားဆိုစိတ်ကလေးတခုအရင်ဘာမှလုံးစရာမရှိတော့ဒီစေးကန်းနဲ့စေးနဲ့နော်ဟိုဂရင်ပေါ်နဲ့ပဲဒီလိုပဲစိတ်ကရှိနေတာလीဒါတော့မှပဲဦးကစာလေးပါကြီးဟိုနင်းဖြင့်ရေးသေးတယ်လीဒီကြားထဲမှာစာလေးရေးသေးတယ်ဝတ္ထုထုတ်တာပေါ့နော်အဲ့အဲ့အတွက်နေထွက်ပေါက်လေးတခုတော့ရှိရပါအခုဒီဖျားလောက်တဲ့ခါကျတော့ကိုယ်တိုင်ခန္ဓာကိုယ်ပါလှုပ်ရှားတဲ့ခါကျတော့တော်တော်လေးသိတာလေးကောင်းလာတယ်အဲ့ဒါလေးဒါဘာပြောဒါကြီးကိုရေရှည်ရှင်းပြနေတာဟိုအတူတူပေါ့ပါဟုတ်ပါတောင်ကလေးယူကြဖို့ဒါမျိုးလေးလုပ်ရင်ဒီလိုဖြစ်တယ်ဆိုတာလေးသိအောင်ပြောပြတာပါဒါဥကဒီကားလေးကိုအဲ35ယောက်35ယောက်ကြော်တယ်ဒီကားလေးကိုဥကမျောလင့်လာတယ်ဒီကားလေးပိတ်သက်ကြိုက်ပါစီအောင်မြင်ပါစီအဲအောင်မြင်သွားတဲ့ခါမှာယုံပိုင်ရှင်နေဥကယုံပိုင်ရှင်နေလဝါကြီးအုပ်တဲ့ခစ်ဆိုတာအဲယုံပိုင်ရှင်နေသဘောကျမယ်သူတို့သဘောကျတယ်ဆိုတာကဥတို့စေတနာကရှိလို့သဘောကျတာမို့ဒါပေါ်တင်ပြောတာပါပတ်စံရလို့ပတ်စံရဆိုရင်ဒီခါတာကားတွေသူတို့လှုပ်ပေးလိမ့်မယ်ယုံတင်ခွင့်ပြမယ်အဲ့ခါကျရင်ဥတို့လူရှင်တော်တွေအဲ့လိုမျိုးအယောက်30 40ပါတော့လူရှင်တော်များပါတော့ကားတွေရိုက်ရရင်ဒါဥရုတွေဒါထမင်းဦးတူဖြစ်တာပေါ့နော်အဲ့အတွက်ဒီကားလေးကိုအောင်မြင်ပါစေလို့ဦးဆုတောင်းတယ်